ကေတင်ရှင်ရှိတော့ခိုက်ကာလဉာဏ်ပညာလင်းနဲ့လမ်းမှန်ပြဗုဒ္ဓမန်ကုမမြင်နိုင်ခြင်းဝိဇာတရားရာရာကိုတွင်ကြည့်သည့်တဏ္ဍသံသယာဆဝံအားချုပ်ဖြစ်သောဗုဒ္ဓ ချင်းနီရောဒမကန်ဒီထွံ့မြောက်လန်ဒီကမေဂါ အကြောင်းကိုလည်းကောင်းထိုအကြောင်းအကျိုးတရားတို့၏ချုပ်ငင်းရမယ်ချုပ်ငင်းအကြောင်းကိုလည်းကောင်းသက်သာကြောင့်အရှင်ဘောရုံအပ်သည်လက်တော်ယဟန်၏ဤတို့